ဒါဆိုရင် study unit 4က guessing and explaining meaning စလုံးတွေရဲ့အဓိပ္ပာယ်ကို guess လုပ်မယ်နောက်တစ်ခုက explain လုပ်မယ်ပေါ့နော်ဒီမှာဆိုရင် working out meaning from context အဲ့တော့ context ဆိုတာဒီရဲ့စာကြောင်းတွေကလေးကနေပြီးတော့ meanings အဓိပ္ပာယ်တွေကို work out လုပ်မယ်ဆိုတာကကိုယ့်ဟာကိုယ်ပေါ့နော် guess လုပ်ကြည့်မယ်ခက်မဲကြည့်မယ်အဲ့တော့ဒီကိုတွေ့ရဲ့စာကြောင်းပေါ်မှာမူတည်ပြီးတော့သူ့ရဲ့အဓိပ္ပာယ်ကဘာဖြစ်နိုင်လဲဆိုတာကိုယ့်ဟာကိုယ်ရှာကြည့်မယ်ပေါ့ဥပမာဆိုရှင် there are a number of clues you can use to help to understand the meaning of an unfamiliar word အဲ့တော့စလုံးတစ်လုံးရဲ့အဓိပ္ပာယ်ကိုကိုက unfamiliar မဖြစ်ဘူးဆိုရင်တနည်းပြောရင် unfamiliar ဖြစ်တယ်ဆိုတာကကိုနဲ့မရင်းနှီးရဲ့စလုံးတစ်ခုကိုကိုကတွေ့ရတဲ့အခါမှာသူ့ရဲ့အဓိပ္ပာယ်ကိုကိုကသိရှင်နေဆိုရှင်အမြဲတမ်းဒီ dictionary မှာပဲမသွားဘူးကိုကဒီစာကြောင်းထဲမှာပဲပေါ့နော်သူ့ရဲ့အဓိပ္ပာယ်ကိုနားလည်နိုင်လောက်မဲ့ clues တွေတဲလူစာတွေရှိပါတယ်လို့သူကပြောထားတယ်အဲ့တော့ဒီမှာဆိုရင် the context in which the word is used အဲ့တော့အဲ့ဒီစလုံးကိုသုံးထားတဲ့ context ဘလို့အကြောင်းအရာတွေမှာသုံးထားရလဲဆိုတာကိုမူတည်ပြီးတော့ကိုကသိလို့ရတယ်ဥပမာဆိုရင် visual clues ပေါ့ visual clues ဆိုတာက for example ဥပမာပေးရမယ်ဆိုရင် a picture in a book or film footage in a TV news broadcast ပေါ့စလုံးတစ်လုံးကိုကသူ့ကိုတဲ့ visual ဆိုတာကပုံနေနောက်တစ်ခါရုပ်ပုံနေနဲ့တွဲပြီးပြထားတယ်ဆိုရှင်เนาะဒါကိုဒီပုံကိုကြည့်လိုက်တာနဲ့ဒီစလုံးရဲ့အဓိပ္ပာယ်ကိုမသိဘူးဆိုရင်တော့မှပုံကိုမြင်တာနဲ့ကိုကဘာလဲဆိုတာကိုသိနိုင်တယ်ပေါ့เนาะ visual clue ဆိုတာအဲ့ဒါကိုပြောတာနောက်တော့အဖြစ်တော့ TV ကလာတဲ့သတင်း broadcast တွေမှာဆိုရင်အဲ့တော့ pictures in a book film footage ပေါ့ဒါဆိုပုံTV ကနေလာတဲ့သတင်းတွေမှာဆိုရင် video ကနေပြီးတော့ footage ဆိုတာက video ကနေပြရတဲ့ပုံတွေတမဟုတ် video တွေထဲမှာသူ့ရဲ့ပုံကိုမြင်လိုက်တာနဲ့ကိုကဘာလဲဆိုတာသိတယ်အဲ့လိုပဲ a picture in the book ဆိုရင်စာအုပ်ဖတ်တဲ့အခါမှာစာအုပ်ထဲကပုံကဘာလဲဆိုတာသိလိုက်တာနဲ့သူ့ရဲ့ meanings ကိုတခါတည်းသိနိုင်တာမျိုးရှိတယ်ဒါမျိုးကိုကျတော့ visual clues လို့ခေါ်တယ်နောက်တစ်မျိုးကကျတော့ your own background knowledge about a situation အဲ့တော့ကိုယ့်ရဲ့ဒီ background knowledge လေးကိုမှရှိပြီးသားပေါ့နော်ကိုသိထားပြီးသား knowledge လေးabout the situation ဆိုအကြောင်းအရာတစ်ခုရှင်းနေတစ်ခုအပေါ်မှာကိုကဘယ်လောက်သိထားလဲနားလည်ထားလဲဆိုရင် knowledge အပေါ်မှာမူတည်ပြီးတော့လေကိုကစလုံးအသစ်တွေကို guess လုပ်လို့ရတယ်ဥပမာဆိုရင် for example if you already know that there has just been an earthquake in a big city ဒါဆိုရင်မြို့ကြီးတစ်မြို့မှာငလျင်တစ်ခုလှုပ်သွားတယ်လို့ကိုကသိထားပြီးသားဖြစ်တယ်ဆိုလို့ရှိရင် then you will find it easy to understand the word earthquake when you hear a new broadcast about it ဒါဆိုရင်ကိုကဒီအကြောင်းအရာကိုသိထားပြီးသားကိုစီမှာအဲ့ဒါနဲ့ပတ်သက်တဲ့ background knowledge ရှိထားပြီးသားပေါ့ဒါကြောင့်မလို့တဲ့ကိုကအဲ့ဒီ earthquake ဆိုတဲ့စလုံးကို news ကနေ new broadcast ကနေတခါလာလို့ကြားပြီဆိုရှင်အဲ့ဒါကဘာကိုဆိုလို့ရှိတာလဲဆိုတော့တန်းပြီးတော့နားလည်လွယ်သွားပါမယ်လို့ပြောထားတာဟုတ်ပြီနောက်တစ်ခုကတဲ့the words around the unfamiliar word for example အဲ့တော့ကိုကစလုံးတစ်ခုလုံးတွေ့တယ်သူကကိုယ့်အတွက်စိမ့်နေသေးတဲ့စလုံးဒါပေမဲ့လို့အဲ့လိုစလုံးကသူ့ဘေးမှာတွဲထားတဲ့သူနဲ့တွဲသုံးထားတဲ့စလုံးတွေကကိုသိထားပြီးသားစလုံးတွေဖြစ်နိုင်နေပေါ့နော်အဲ့ဒီစလုံးတွေကနေတစ်စင်လေဒီ unfamiliar word ရဲ့အဓိပ္ပာယ်ကို guess လုပ်လို့ရတယ်ဥပမာ Tara picked one tall yellow gladiolus to put in her new baseဒါဆိုဒီမှာဆိုရင် even if you have never seen or heard the word gladiolus အဲ့တော့ဒီစာကြောင်းမှာပေးထားတဲ့ gladiolus ဆိုတဲ့စလုံးကိုကတခါမှမမြင်ဘူးမကြားဘူးဆိုရင်တော့ဗါတဲ့သူ့ဘေးမှာပေးထားတဲ့စလုံးတွေကိုကြည့်လိုက်မယ်ဆိုရင် Tara က picked one tall yellow gladiolus to put in her new vase ဆိုတော့သူရဲ့ပန်းအိုးအသစ်ထဲကိုထဲဖို့ထိုးဖို့ one tall yellow အဝါရောင်အဲ့အရှိကြီးတစ်ခုကို picked လုပ်လိုက်တယ်ဆိုခူးခဲ့တယ်ဒါဆိုကိုကကျန်တဲ့စလုံးတွေကိုသိထားပြီးသားဖြစ်တော့ဒီ gladiolus ရဲ့အဓိပ္ပာယ်ကိုမသိရင်တော့မှ it is clear from the context that it is a type of flower ဒါဆို gladiolus ဆိုတာဒီ a type of flower ပန်းအမျိုးအစားတစ်မျိုးပဲဆိုတာကိုကguess လုပ်နိုင်တယ်သဘောပေါက်နိုင်တယ်ပေါ့နော်အဲ့တော့ gladiolus ရဲ့အဓိပ္ပာယ်ကတကယ်တမ်းကသစ္စာပန်းကိုခေါ်ချင်တာပါ it's a type of flower ပေါ့နော် okay ဒါဆိုရင်နောက်တစ်မျိုးကကြောင့် grammatical clues အဲ့တော့ grammatical clues ဆိုတာကဒီမှာစာကြောင်းတစ်ကြောင်းမှာသုံးထားတဲ့ grammatical clues ပေါ်မှာ grammar structure ပေါ်မှာမူတည်ပြီးတော့လေကိုကသိနိုင်တယ် for example ဥပမာရဆိုရှင် it is clear that superstitious must be an adjective in the sentence ဒါဆိုရင်ဒီမှာ Alejandro is very superstitious and would never walk under a ladder ဒါဆိုရင် Alejandro ဆိုတဲ့တယောက်ကအရင်ကမှ superstitious ဖြစ်တယ် and would never walk under a ladder ဒါဆိုရင်လှေကားတွေအောက်ကဘယ်တော့မှလဲမလျှောက်ဘူးလို့သူကစာကြောင်းလေးပေးထားတယ်ဒါဆိုရင်ဒီစာကြောင်းပေါ်မှာမူတည်ပြီးတော့ MSR တွေနောက်တစ်ခါ free hour very ရဲ့နောက်ကလိုက်ထားရဆိုတော့ superstitious ဒီ adjective ဖြစ်ရမယ်ဆိုတာကိုကသိထားပြီးသားဖြစ်မယ် and then နောက်တစ်ခုကကြောင့်ဒါဆိုရင်သူ့ရဲ့ဒီ grammatical clue ဆိုတာဒီစလုံးရဲ့ pair of speech ကပါလဲဆိုတာကိုနားလည်နိုင်တယ်ပေါ့
ပေါ့ဒါဆိုဒါဒီ adjective တစ်ခုဖြစ်မယ်ဆိုတာဒီကိုကသိနိုင်တယ်ဘယ်ပုံမူတည်ပြီးတော့လေသူဒီ very ရဲ့နောက်မှာသုံးထားတဲ့တစ်ခုခုရည်ညွှန်းတဲ့ adjective စလုံးဖြစ်ရမယ်ဆိုတော့ကိုကခက်မဲလို့ရတယ်ပေါ့နော်ဒီမှာဆိုရင်သူကsuperstitious ရဲ့အဓိပ္ပာယ်ကဒီ supernatural တွေတဘာဝလုံးအကြောင်းအရာတွေလုံးဝယုံစားတဲ့လူတွေကိုပြောချင်တာပါနော် superstitious ဖြစ်တယ်လို့သုံးလို့ရပါတယ် Okay, that's another yakare. Or that gingerly, it's an adverb in Mike came gingerly down the stairs. Rodi mas gingerly so salon gar adverbဖြစ်တယ်ဆိုတော့ကိုကဘယ်လိုသိနိုင်လဲဆိုရင် Mike က came gingerly ဒါဆိုရင် verb ရဲ့နောက်ကနေသူတခါလေးကပ်ပြီးသုံးပေးထားတယ်ဒါဆိုရင် it must be an adverb ပေါ့ဒါဆို adverb ဖြစ်ရမယ်ဆိုတော့ကိုကသိထားလိုက်ပြီအဲ့တော့သူကhe came gingerly down the stairs ဆိုလှေကားဒီလှေကားပေါ်ကနေပြီးဆင်းလာဘယ်လိုပုံစံမျိုးနဲ့ဆင်းလာလဲဆိုတော့ကိုကခက်မဲလို့ရတယ်ဘာပုံမူတည်ပြီးတော့လဲဆိုရင် trying to avoid all the broken glass ဒါဆိုရင်ဖန်ခွဲစားတွေကိုရှောင်ရှားဖို့ကြိုးစားရင်းနဲ့လေကားပေါ်နေဆင်းလာဘယ်လိုမျိုးလဲဆိုရင်ဒီမှာဂရုတစိုက်နဲ့တတိထားပြီးတော့ဆင်းလာတယ်ဆိုတဲ့သဘော gingerly ကိုပြောချင်တာပါเนาะဒါကိုပြောချင်တာ That's in similarity to other words you already know in English. That's what English လာမှာတဲ့ကိုကဒီသိထားပြီးသားစလုံးတွေမှာပေါ့နော် other words ဆိုတာကကိုသိရဲ့စလုံးမှာဆိုသူ့ရဲ့ similarity သူနဲ့တူညီတဲ့စလုံးတွေအများကြီးရှိပါတယ်တဲ့အဲ့တော့ a large number of words in English are made up of combinations of other words အဲ့တော့ English စာမှာစလုံးတွေအများကြီးပေါ့နော်တော်တော်များများစလုံးတွေကအဲ့တော့ကိုသိထားပြီးသားတခြားစလုံးတွေအများကြီးကို made up လုပ်ထားရဲဆိုတာကအဲ့ဒီစလုံးတွေကိုပေါင်းပြီးတော့ combination ဆိုတာပေါင်းစည်းပြီးတော့စလုံးအသစ်တွေထပ်ပြီးတော့ made up လုပ်ထားတာဖန်တီးထားတာပါတဲ့ So you may never have seen the word headscarf ဒါဆိုရင်ကိုအနေနဲ့ပေါ့နော် headscarf ဆိုတဲ့စလုံးကိုတစ်ခါမှမတွေ့ဘူးတာဖြစ်နိုင်တယ် For example ဥပမာအနေနဲ့ but it's easy to work out that it's a scarf one on the heart ဒါပေမဲ့ကိုက heart ဆိုတဲ့စလုံးကိုလည်းသိတယ် scarf ဆိုတဲ့စလုံးကိုလည်းကိုတက်သိပြီးသားဒါဆိုသူတို့နှစ်ခုပေါင်းထားတဲ့ combination word လေးပေါင်းထားတဲ့စလုံးလေးရဲ့အဓိပ္ပာယ်ကဘာလဲဆိုတာကိုကိုအတွက် work out လုပ်ရတာလွယ်ပါတယ်ပေါ့ work out လုပ်တယ်ဆိုတာခက်မရလွယ်သွားပြီပေါ့နော်ဒါဆိုဒီမှာ headscarf ရဲ့အဓိပ္ပာယ်ဒီ it's a scarf one on the heart ဒါဆိုရင်ခေါင်းမှာဝတ်ရတဲ့ခေါင်းစည်းပေါ်ဝါဆိုတဲ့အဓိပ္ပာယ်ကိုကိုအနေနဲ့ခက်မှန်းလို့ရသွားပြီပေါ့နော်We want to help you improve your skills in understanding how English uses everyday words to build up new concepts. အဲ့တော့ကိုကဒီနေ့တိုင်းတွေ့နေရတဲ့စလုံးတွေကိုသုံးပြီးတော့ concepts တွေစလုံးအသစ်တွေနောက်ထပ်အကြောင်းအရာအသစ်တွေကိုဘယ်လိုမျိုး build up လုပ်လို့ရလဲဆိုတော့သိရှင် unit 74 76မှာတွားပြီးလေ့လာလို့ရပါတယ်လို့တွားပြထားတာ Okay ဒါဆိုရင် structure ကကြောင့်စလုံးတစ်လုံးရဲ့ဖွဲ့စည်းတည်ဆောက်ပုံကိုပြောတာအဲ့တော့စလုံးတစ်လုံးမှာဆိုရှင် a prefix or suffix may give you a clue ကိုကဥပမာ happy ဆိုတဲ့စလုံးတစ်လုံးရှိရဲဆိုပါဆိုဒါဆိုရင်သူ့ရဲ့အရှိမထည့်ပြီးသုံးရတဲ့စလုံးကို prefix လို့ခေါ်တာဥပမာ and happy ဒါဆိုရှိက un and လေးကို prefix လို့ခေါ်ရဲပေါ့အဲ့လိုပဲ for ဆိုတဲ့စလုံးလေးရှိရဲဒါကိုအနောက်ကနေ ab လေးပေါင်းလိုက်ရင် comfortable ဆိုပြီးဖြစ်သွားတယ်အဲ့ဒီပေါင်းလိုက်ရတဲ့အနောက်ကနေပေါင်းရတဲ့ ab comfortable ကိုနောက်ကနေပေါင်းလိုက်ရ ABN လေးကို suffix လို့ခေါ်တာပါ comfortable ပေါ့နော်ဒါကိုပြောချင်တာ Okay ဒါဆိုရင်ဒီလိုမျိုး prefix တွေ suffix တွေကလည်းကိုသေးလို့စားရပြီးနိုင်ပါတယ်တဲ့ဥပမာအနေနဲ့ပေါ့နော်အဲ့တော့ focus on different aspects of word formation in English အဲ့တော့စလုံးတစ်လုံးရဲ့ဖွဲ့စည်းတည်ဆောက်ပုံတွေကို different aspects ဆိုမတူညီတဲ့ဖွဲ့စည်းတည်ဆောက်ပုံတွေကိုကိုကသိရှင်နေ and should help use those clues to make sense of and familiar words အဲ့ဒီစလုံးတွေကကိုဒီ familiar words တွေကိုနဲ့မရင်းနှီးတဲ့စလုံးတွေကို make out လုပ်တဲ့အခါမှာ work out လုပ်တဲ့အခါမှာဘယ်လိုမျိုးကိုကအထောက်အကူပြုလဲဆိုတော့သိရှင်နေဆိုရင် unit 17 နဲ့ 72ကိုတွားပြီးတော့လေ့လာပါလို့တွားဒီမှာပေးထားပါတယ်နော် Okay, similarities to a word you know in your own or some other language. ဒါဆိုရင်အင်္ဂလိပ်စာမှာပေါ့နော်စလုံးတော်တော်များများကကိုယ့်ရဲ့ native language ဖြစ်စေဒါမှမဟုတ်တခြားပေါ့နော်ဘာသာစကားတွေနဲ့similar ဖြစ်တဲ့တူညီတဲ့ similarity ပေါ့တူညီချက်တွေအများကြီးရှိပါတယ်အဲ့တော့ if your first language is of Latin or Germanic origin တကယ်လို့ကိုယ့်ရဲ့ပထမဦးဆုံးမိခင်ဘာသာစကားက Latin ဘာသာစကားသို့မဟုတ် Germanic origin ဆိုတာကဒီ German မျိုးနွယ်တွေဘက်ကဆင်းသက်လာတဲ့ဘာသာစကားတွေဖြစ်တယ်ဆိုလို့ရှိရင် you will come across many words in English that resemble words in your own languages အဲ့တော့ in your own language ပေါ့အဲ့တော့ကိုယ့်ရဲ့မိခင်ဘာသာစကားဖြစ်စေဒါမှမဟုတ်တခြားဘာသာစကားတွေနဲ့အဲ့ဒီ language တွေကတူညီတဲ့စလုံးတွေအများကြီးကိုအင်္ဂလိပ်စာ come across ဖြစ်ပါမယ်ဆိုတာကတွေ့လာရပါမယ်လို့ပြောတာ resemble ဆိုတာကတူညီတဲ့စလုံးတွေကိုပြောချင်တာเนาะ
However, ဒါပေမဲ့ English has taken many words from many other languages too. အင်္ဂလိပ်စာကဒီ Latin နဲ့ German တွေစီကပဲမဟုတ်ဘူးတခြားမတူညီတဲ့ language တွေအများကြီးစီကစလုံးတွေအများကြီးကိုလည်းယူပြီးတော့အသုံးပြုထားတယ် So make use of any other languages you know. အဲဆိုကိုကဘာသာစကားတစ်ခုထပ်ပို့ပြီးတော့သိထားရဆိုရှင်ကိုသိထားတာတွေကို make use of လုပ်လို့ရတယ်အသုံးချလို့ရပါတယ်But remember that some words are false friends ဒါပေမဲ့တခုမှဆရာရှိကတချို့စလုံးတွေက false friends ဆိုတော့ကိုကတကယ်ချင်းကောင်းလို့ထင်ပေမဲ့လို့တကယ်က false ဖြစ်နေရလို့ရှိနိုင်တယ်။ဒီနေ့ပြောရင် they sound as if they mean the same but in fact they have a different meaning ဒါဆိုကိုရဲ့ဘာသာစကားမှာရှိတဲ့စလုံးတစ်လုံးကအင်္ဂလိပ်စာမှာလည်းအဲ့စလုံးတစ်လုံးရှိနေတယ်။ဒါပေမဲ့လို့တစ်ခါတလေမှာအတိတ်ပဲတူရှင်မှတူရင်တူမယ်ပေါ့နော်အဲ့ဒါမျိုးကို false friends တွေလို့သုံးထားတာ example ပေးရမယ်ဆိုရင် gift ဆိုတဲ့စလုံးက in English means a present အင်္ဂလိပ်စာမှာဆိုရင် gift ဒီ present လက်ဆောင်လို့ပြောချင်တာဒါပေမဲ့လို့ German ဘာသာစကားမှာဆိုရင် in German gift means poison ပေါ့ gift ဆိုတဲ့စလုံးကအဆိပ်ကိုပြောချင်တာ poison ပေါ့ဒါဆိုရင် gift ဒီ is a false friend ပေါ့နော် false friend တစ်လုံးဖြစ်ပါမယ်လို့ပြောထားတယ် Okay ဒါဆိုရင်နောက်တစ်ခုက explaining unknown words အဲ့တော့ကိုကဒီမသိရဲ့ကိုနားမလဲတဲ့ကိုမသိသေးတဲ့စလုံးတွေကို explain လုပ်မယ်ပေါ့နော်သူရဲ့ meanings ကိုအင်္ဂလိပ်လိုရှင်းပြတဲ့အခါမှာဆိုရင်ဒီ following expressions are used for အသုံးဝင်သူပေးထားတဲ့ expressions တွေကအသုံးဝင်ပါတယ်တဲ့ when you're trying to explain what a word or expression mean စလုံးတစ်လုံးရဲ့အဓိပ္ပာယ်ဒါမှမဟုတ် expression အသုံးနှုန်းတစ်ခုရဲ့အဓိပ္ပာယ်ကဘယ်လိုသုံးရမလဲသူကဘာလဲဆိုတာကိုရှင်းပြချင်တဲ့အခါမှာဒီ expressions တွေကိုသုံးလို့ရပါတယ်လို့ပြောထားတယ်အဲ့တော့ပထမတစ်ခုက it is probably something a bit like a share ပေါ့ဒါဆို it is probably something ဆိုတာကအဲ့ဒါကတခုခုနဲ့ probably something like something ဆိုရင်အဲ့ဒါကဒီဟာတခုခုလိုပုံစံမျိုးပဲဒီလိုပုံစံမျိုးပဲဆိုတဲ့သဘောပေါ့ဒီမှာဆိုရင် it is probably something a bit like a share ဒါဆိုရင်အဲ့ဒီဥစ္စာကကလထိုင်လိုမျိုးနဲ့ပုံစံနည်းနည်းတူတယ်ကလထိုင်တခုလိုပုံစံမျိုးပဲနည်းနည်းတူတယ်ပေါ့ဒါဆိုရင်သူ့ရဲ့ meanings တခုရှင်းပြပေးတာ okay အဲ့ဒါပြီးလို့ရှိရင် it is got to be something you use for painting pictures cleaning the kitchen room ဒါမှမဟုတ်လို့ရှိရင်ကိုကစလုံးတစ်လုံးတွေ့ရဆိုရင်သူ့ရဲ့အသုံးဝင်ပုံပေါ့သူ့ရဲ့ function ကပါလဲပေါ့ဒီမှာဆိုရင် it is got to be something အဲ့ဒါကတစ်ခုခုဖြစ်ရမယ် you use ပေါ့မင်းသုံးလို့ရတယ်ဘာအတွက်လဲဆိုရင် for painting pictures ပုံဆွဲတဲ့အခါမှာပုံလေးဆေးရှယ်တဲ့အခါမှာ or cleaning the kitchen floor ဒါဆို kitchen floor တန့်ရှင်းလုပ်တဲ့အခါမှာသုံးရတဲ့တစ်ခုခုဖြစ်ရမယ်ဆိုပြီးတော့ဒီလိုမျိုး it is got to be something you use for something ပေါ့တစ်ခုခုလုပ်တဲ့အခါမှာသုံးလို့ရပစ္စည်းပါလို့သုံးလို့ရတယ်နောက်တစ်ခုက it is a kind of အဓိပ္ပာယ်ကတော့အဲ့ဒါကအမျိုးအစားတစ်ခုဖြစ်တယ် a kind of ဆိုတာတနည်းပြောရလို့ရှိရင် it's a kind of bird ငှက်အမျိုးအစားတစ်မျိုး it's a kind of musical instrument musical တူရိယာတစ်မျိုး or it's a kind of building အဆောက်အဦတစ်မျိုးပေါ့ဒီလိုမျိုးလေးသူကဘယ်အမျိုးအစားတွေမှာပါလဲဆိုတာကိုလေ it's a kind of လေးနဲ့တွဲပြောလို့ရတယ်နောက်ဆုံးတစ်ခုက I think it must or I think it could mean ဒါဆိုကိုယ်စလုံးတစ်လုံးရဲ့အဓိပ္ပာယ်ကိုဘာဖြစ်နိုင်လောက်တယ်ဘာဖြစ်နိုင်လိမ့်မယ်လို့ပြောရတဲ့အခါမှာ I think it must ပေါ့နော် or I think it could mean ဒါ तू ကတော့ဒါလေးပြောတာဖြစ်နိုင်လောက်တယ် or သူကတော့ဒါပြောတာဒါကိုဆိုလို့ရှိရင်ပဲဖြစ်ရမယ်ဒီလိုမျိုး I think it must mean or I think it could mean ဆိုပြီးတော့သုံးလို့ရပါတယ်တဲ့